အလွန်လွှတ်ရှင်တဲ့ဗောဓုနေတိုင်းလောက်ရတဲ့ယရိယာလေးအကြောင်းဥဆုံးလက်ဆောင်စကားလေးပြောပြမယ်နော်ဗောဓုနေကိုရောက်တိုင်းရောက်တိုင်းလှုပ်ပြီးတော့ဒီကုသိုလ်လေးလှုပ်ပြီးတော့အလွန်ထူးဆန်းတဲ့ယရိယာပါကျွန်တော်အချင်းချင်းဆန်းသပ်မှုတွေအလွန်ဆင်ပြေတယ်နံပါတ်1ကို့မှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စအခက်အခဲအထင်ကောင်ပုံပင်တော့ကဖြစ်နေတဲ့ကောင်ဒါမှမဟုတ်ရင်လည်းငွေအပေးငွေယူကိစ္စမျိုးတွေထင်ကောင်ကြံ့ကြံ့နေတဲ့ကောင်ငွေကြေးနဲ့ပတ်သက်လို့ပြောတိုင်းမဖြစ်ဘူးဆိုတိုင်းမဖြစ်ဘူးဖြစ်နေတဲ့ကောင်ဘုဒ္ဓနေမှာဆောင်ရွက်ရတဲ့ယတရားနည်းတွေဖြစ်ပါတယ်။အလွန်ကိုထူးခြားတယ်အလွန်ကိုစွန့်တယ်အဲကျွန်တော်မိတ်ဆွေဗေဒင်ပိသတ်တော်တော်များများလည်းဆောင်ရွက်မှုတွေအကျိုးထူးပါတယ်လို့နော်အဲ့တော့ဘုဒ္ဓနေကြရင်ရေကန်းမုံနဲ့ကိတ်မုံနဲ့ကိုမြတ်စွာဘုရားရှင်ကိုမနှက်ပိုင်းလှူဒန်းပြီးတော့မိမိမှာခက်ခဲနေတဲ့ကိစ္စတွေပြေလည်ဖို့လို့အတွက်ဆုတောင်းရပါတယ်။ရေကန်းမုံတစ်ပွဲကိတ်မုံတစ်ခုမြတ်စွာဘုရားရှင်ကိုလှူဒန်းပြီးတော့မိမိဖြစ်လို့တဲ့ကိစ္စကိုဆုတောင်းရပါတယ်။အကယ်၍ရေခဲမုံဝယ်လို့မရတဲ့နေရာမှာဖြစ်နေတဲ့ဆိုရင်ရေခဲတုံးပါတဲ့ရေနဲ့ကိတ်မုံနဲ့မြတ်စွာဘုရားရှင်ကိုလှူပြီးတော့ဘုံဓုနေမှာဆုတောင်းရင်ခုနှစ်ရက်အတွင်းထဲမှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေချောချောမွေ့မွေ့အဆင်ပြေသွားပါတယ်။အဲ့တော့ရေခဲတုံးနဲ့မရဘူးဆိုရင်အေးတဲ့ရေတစ်ခွက်နဲ့ကိတ်မုံတစ်ခုနဲ့မြတ်စွာဘုရားရှင်ကိုလှူဒန်းလိုက်ခြင်းအပြင်ကံရဲ့မျက်နှာသာပေးတာအခွင့်အရေးပေးတာအခွင့်အရေးပေးတာပေါ့နော်ငွေနဲ့ပတ်သက်လို့ခုနှစ်ရက်တွင်ထဲမှာတည်တာဝင်လာတာမျိုးကြုံတွေ့ရပါလိမ့်မယ်။ခဲတော့ကျွန်တော်မိတ်ဆွေများအလွန်လွယ်တယ်အလွန်ကြိုးထူးတယ်အဲ့တော့ဗာလဲဆိုတော့ဗုဒ္ဓနေမနဲ့မှာရေခဲမုံတစ်ပွဲကိတ်မုံတစ်ခုမြတ်စွာဘုရားရှင်ကိုလှူပြီးဆုတောင်းပါသို့မဟုတ်ရေခဲတုံးပါသောရေခဲဤတစ်ခွက်ကိတ်မုံတစ်ခုမြတ်စွာဘုရားရှင်ကိုလှူပြီးဆုတောင်းပါသို့မဟုတ်အေးသောရေတစ်ခွက်နှင့်ကိတ်မုံတစ်ခုမြတ်စွာဘုရားရှင်ကိုလှူပြီးတော့ဆုတောင်းပါဒီကိတ်မုံနဲ့ရေခဲမုံလေးနဲ့လှူဒန်းလိုက်တာလေးနဲ့ငွေရင်းကလာရောလာငွေရောဝင်လာတကယ်ကုသိုလ်ရဲ့အကျိုးပေးခြင်းကြောင့်ထူးခြားပါတယ်ကိတ်ဆိုတာကတော့တနင်္လာနံဖြစ်တယ်ရေဆိုတာကတော့ဗုဒ္ဓနံဖြစ်တယ်အဲ့တော့တနင်္လာနဲ့ဗုဒ္ဓနံကိုပေါင်းထားတာဖြစ်တဲ့အတွက်ငွေလာတာငွေရတာငွေဝင်တာဆိုတဲ့ဓာတ်ကိုအကျိုးပေးတာဖြစ်ပါတယ်နော်အဲ့ဒီနေ့မှကျွန်တော်စီကိုစာလေးတွေပို့ထားတယ်အဲ့တော့ဗာလဲဆိုတော့ဆရာတဲ့အခုလက်တလောဘာဒိဋ္ဌံလုပ်နေလဲပေါ့နော်ကျွန်တော်တို့ရောဘယ်လိုဒိဋ္ဌံမျိုးလေးတွေရွတ်ဖန်ရင်ပူဇော်ရင်အကျိုးထူလဲပေါ့နော်ဆိုပြီးတော့မေးမြန်းထားပါတယ်အဲ့တော့လက်တလောမှာတော့ကျွန်တော်မဟာတရဏဂုံတော်ကြီးဆိုတာကိုပူဇော်နေပါတယ်လို့နော်မဟာတရဏဂုံတော်ကြီးဆိုအေးပြောင်းပြန်တော့ပေါ့နော်မဟာတရဏဂုံတော်ကြီးဆိုပူဇော်တယ်ဒီအစီအစဉ်ကိုကြည့်ရှုနေတဲ့သူတော်တော်များများလည်းမဟာတရဏဂုံတော်ကြီးဆိုတာသိဘူးမှာပါကျေးဇူးတော်ရှင်ဖြစ်တဲ့လေဒီဆရာတော်ဖျားကြီးဟာမြန်မာတက္ကသိုလ်1989ခုနှစ်လဇောင်မုံလာဇန်တရက်နေ့ကနေစပြီးတော့1989ခုနှစ်တပေါင်းလပြည့်ကျော်15ရက်နေ့ထိတိုင်အောင်9လတိုင်တိုင်အကြိမ်ပေါင်းများစွာရွတ်ဆိုပူဇော်ခဲ့တဲ့မဟာတရဏဂုံတော်ကြီးဖြစ်ပါတယ်မဟာတရဏဂုံတော်ကြီးရဲ့အစတော့ဘုရားတရားတန်ခါယရဏမြတ်သုံးပါးကိုရာတပ်ပံတဆုံတိုင်ကြီးညိုပူဇော်ပါမယ်လို့စတင်ရနေပြီနောက်ဆုံးပိတ်နိဗ္ဗာန်ကိုမျက်မှောက်ပြုသည့်တိုင်အောင်ယရဏမြတ်သုံးပါးကိုရှ िख ိုးပါမယ်လို့ပူဇော်သွားတဲ့မဟာတဏ္ဍဂုံတော်ကြီးဖြစ်ပါတယ်အဲ့တော့မဟာတဏ္ဍဂုံတော်ကြီးပူဇော်ဖို့လို့ဆိုရင်ကျွန်တော်နိသတ်တဲ့စာအုပ်ဆိုင်တွေမှာလည်းမဟာတဏ္ဍဂုံတော်ကြီးဆိုပြီးတော့စာအုပ်ကြဝယ်ပြီးပူဇော်လို့ရတယ်ဒါမှမဟုတ်လည်းအင်တာနက်မှာလည်းမဟာတဏ္ဍဂုံတော်ကြီးလို့ရိုက်ပြီးတော့မဟာတဏ္ဍဂုံတော်ကြီးကိုနာကြားလို့ရတယ်အလွန်ထူးခြားတယ်အလွန်ကြိုးပေးပါတယ်နော်ဒါကြောင့်မဟာတဏ္ဍဂုံတော်ကြီးကိုကျွန်တော်နေ့စဉ်တစ်ချိန်ပွားထုံပြီးတော့မဟာတဏ္ဍဂုံတော်ကြီးရဲ့အကျိုးပေးခြင်းဖြင့်ယရဏမြတ်သုံးပါးကိုပူဇော်ခြင်းအပြင်ကံရဲ့အထောက်ပံ့ကောင်းရဖို့အတွက်ပူဇော်နေပါတယ်ဒါကြောင့်ခုနှစ်သားမိရလည်းဘာလေးဒီချိန်မှာဆရာဘာပူဇော်နေလဲကျွန်တော်တို့အထူးပူဇော်ခြင်းလဲဆိုရင်တော့မဟာတဏ္ဍဂုံတော်ကြီးကိုပူဇော်ပါလို့နော်ပတိစိတ်ဓာတ်နဲ့ပတ်သက်လို့မင်းများထားတဲ့ဧည့်သည်တော်များများရှိတယ်။အဲ့တော့ဗာလဲဆိုတော့တာလီလေးနေနဲ့မှတ်ပြီးပရိစိတ်တာနဲ့ပရိလုံးနေနဲ့ဂိုင်းပြီးပရိစိတ်တာနဲ့ဘာကွာလေးတဲ့နော်တော်များမိတယ်။အဲဒီပရိတွေတာလီတွေနဲ့ပတ်သက်လာကြတော့ပရိထုတ်လုပ်သူတွေတာလီထုတ်လုပ်ရောင်းချသူတွေနဲ့စီးပွားရေးဆိုင်ရာဖြစ်တဲ့အတွက်အကြက်တုံးမရှင်းပြခဲ့ဘူးပါဘူး။ဒါပေမဲ့ပရိစိတ်တာနဲ့တာလီလေးတွေမှတ်ပြီးစက်ခလုတ်လေးနဲ့စိတ်တာနဲ့ဘာကွာလဲဆိုတော့ပရိသားနဲ့စိတ်တဲ့ဟာကကျွန်တော်အစီရင်နဲ့ဆောင်ရွက်မယ်ဆိုရင်တော့ပရိနဲ့ဆင်ရတာဖြစ်တယ်။နော်အစီရင်နဲ့ဆိုင်ရဆိုပရိပရိဆင်ရတာပေါ့နော်အစီရင်နဲ့ဆောင်ရွက်ဆိုရင်တော့ပရိသားနဲ့ဆင်ရတယ်။
နော်အဲပရိသတ်နဲ့ဆရာတယ်ဟိုအဋိဌံအကျင့်ရင်နဲ့ဆိုရင်တော့အာပရိကိစ္စမဟုတ်ကိုကအကျင့်ရအောင်သွားရင်ပြီးရောဆိုရင်တော့အကျင့်အရေးအတွက်ပြည့်ယုံမယ်ဆိုရင်တော့တာလီနဲ့စိတ်လို့ရပါတယ်ဥမာတချို့ဆိုရှိရင်တနေ့တော့တန်ဘုဒ္ဓီတထောင်စိတ်မယ်ပေါ့ဆိုရင်တန်ဘုဒ္ဓီတထောင်တာလီနဲ့ပဲမှတ်မှာဗာနဲ့ပဲမှတ်ပရိနဲ့ပဲမှတ်မှတ်တထောင်ပြည့်သွားတယ်ဆိုတော့အရေးအတွက်ကိုလိုချင်တာဖြစ်တဲ့အတွက်ဒါဒီနဲ့စိတ်လို့ရတယ်။ဒါပေမဲ့မဟုတ်ဘူးကိုရီးယားဒီပရီးကိုစိတ်ပြီးရင်ကျမ်းမာရေးကောင်းကျင်တာဆိုကျမ်းမာရေးကောင်းဖို့အတွက်ဒန်သားနဲ့စီရင်တာပရီးနဲ့စိတ်ရတယ်။ဒီပရီးကိုစိတ်ရင်ဈေးရောက်ကောင်းကျင်တယ်ဆိုဈေးရောက်ကောင်းကျင်တဲ့ပရီးသားနဲ့စိတ်ရတယ်။ဒီပရီးကိုစိတ်ရင်ကိုယ်ကံစိုးကံညာတွေလွတ်ချင်တယ်ဆိုရင်ဒီပရီးကိုကံစိုးကံညာလွတ်ဖို့လို့အတွက်ဒန်သားနဲ့စီရင်ထားတဲ့ပရီးမျိုးကိုစိတ်ရတယ်ပေါ့နော်။အဲကြောင့်ပရီးဆိုတဲ့အစီရင်ဟာဂမ်ဘီယာမှာအလွန်အရေးကြီးတဲ့ခန္ဓာတစ်ခုမှပါပါတယ်။အလွန်အရေးကြီးတဲ့အထက်မှပါတယ်။ဒါကြောင့်မလို့ပရီးဝိဇ္ဇာဆိုတာပရီးတွေစိတ်ပြီးတော့ပရီးလန်းတွေထွက်ရောက်ပေါက်သွားတဲ့ဝိဇ္ဇာတွေအများကြီးမှာပရီးဝိဇ္ဇာဆိုတာရှိတယ်။ပရီးစိတ်ပြီးထွက်ရောက်ပေါက်တာပေါ့နော်။ပရီးရဲ့အစီရင်ကလည်းအများကြီးပါပဲ။အများကြီးပဲ။အဲ့ဒီမှာမှပရီးလုံးဟာ108လုံးပရီးလုံးနော်နောက်တစ်ခါ36လုံးပရီးလုံး45လုံးပရီးလုံး45လုံးပရီးလုံးနောက်က28လုံးပရိလုံးနောက်ဆုံးပိတ်6လုံးပရိလုံးဆိုတာဒီအထိအစီအရင်တွေများစွာရှိပါတယ်။ဒါပေမဲ့အဲ့ဒီမှာ108လုံးပရိကုံးကတော့ကျွန်တော်တို့ဟာမြတ်စွာဘုရားရှင်ဆက်လက္ခဏာတော်ဖြစ်သော108ကွယ်သောအောင်108ကွယ်ဗုဒ္ဓဆက်ဆိုတဲ့ဘုရားရှင်ဆက်လက္ခဏာတော်ကိုရည်စုပြီးတော့ပရိလုံးအကြီးအတွက်ကိုတတ်မှတ်ထားတာဖြစ်ပါတယ်။ဒါကြောင့်မလို့ပရိစိတ်တယ်ဆိုတာအစီအရင်တွေပါတယ်၊ဂါရမန္တန်တွေပါတယ်။နောက်ကကျင့်ကြံအားထုတ်မှုဆရဏာတွေပါတယ်ပေါ့နော်ဆရဏာတွေပါတယ်နံပါတ်1ကျွန်တော်တို့ကတော့ပဒီနဲ့ပတ်သက်တဲ့အစီအရင်တွေအနေပြီးတော့အလွန်ထူးခြားတဲ့အစီအရင်တွေများစွာရှိတယ်။အဲ့ဒီမှာမှအခုညပြောပြခြင်းတဲ့ပဒီရပြည်လည်သွားတဲ့ပဒီပေါ့ပြည်လည်လည်ဖြစ်သွားတဲ့ပဒီဥပမာဆိုပါစို့ငွေကြေးကိစ္စမပြည်မလည်ဖြစ်နေတဲ့ဆိုရင်ပြည်လည်တဲ့ဓာတ်သားလေးနဲ့ဆက်ရတယ်အချီးမြစ်တိုင်းမပြေမလည်ဖြစ်နေရဆိုအဲ့ပြေလည်ဖို့လို့အဲ့ပဒီသားလေးနဲ့ဆက်ရတယ်။အိမ်တော်ကြီးမပြေလည်ဘူးဆိုရင်ပြေလည်ဖို့လို့အဲ့ပဒီသားလေးနဲ့ဆက်ရတယ်။လူတွေနဲ့စကားပြောတာမပြေလည်ဘူးသူပြေလည်အောင်ပဒီသားလေးနဲ့ဆက်ရတယ်။အဲ့လိုပဲကုအလုံးမှာဝန်ထမ်းတွေနဲ့ကုနဲ့ချမ်းမမပြေလည်ဘူးပြေလည်အောင်ပဒီသားနဲ့ဆက်ရတယ်။အဲ့တော့ကျွန်တော်တို့ကဂမ်မီယာနဲ့အစီရင်စီရင်ပြီးတော့အဲ့ပဒီသေးစိတ်တာပေါ့နော်။ပရိသတ်တွေကကျွန်တော်စီကပရိမာကရပိသက်တည်းရအရန်ကိုပဲအကျူးထူတာပဲတာမန်ပရိစိရတဲ့နဲ့မတူဒီပရိကိုစိတ်တဲ့ခါမှာဒီကိစ္စပြေးကိုပြေးလည်သွားတယ်ဒီကိစ္စအောင်မြင်ကိုသွားတယ်ဆိုတော့သူတို့စီကနေပြီးတော့အကြောင်းပြန်ကြားမှုတွေများစွာရတဲ့ပရိပဲအဲ့တော့မိတ်ဆွေတွေမှာမပြေမလည်ဖြစ်နေတဲ့ကိစ္စရှိရဆိုရင်နောက်တစ်ခါခက်ကြက်ကြက်တဲဖြစ်နေတယ်ဆိုရင်ကြတဲ့ဖြစ်နေတယ်ဆိုရင်ဒါမှမဟုတ်လို့ရှိရင်မပြည့်လည်နိုင်တဲ့ကိစ္စတွေကကိုယ်မှများနေတယ်ဆိုရင်ကျွန်တော်တို့ရွှေပြည်လဲလို့အမိပေးထားတဲ့ဓာတာပရိလေးတစ်ခုနဲ့ပရိစိတ်ကြည့်ဖို့လို့အတွက်ဒီညနေတိုက်တွန်းချင်ပါတယ်အဲ့တော့ပရိစီရင်နေ့အကြောင်းလဲဆရာသားမချန်ဒီညနေပြောပြပေးမယ်နော်ရွှေပြည်လဲဂမ်ဘီယာဓာတာပရိစီရင်နေ့ပဲမပြေလည်တဲ့အချိန်မှာဒီပရီးနဲ့စိတ်ပြီးတော့ပြေလည်သွားကြတဲ့တက်သေးသားကလည်းအများကြီးရှိတယ်။ကျွန်တော်ကိုယ်တိုင်ကိုယ်တွေ့လည်းပဲဂျင်းနဲ့ကြက်တဲ့မပြေမလည်ဖြစ်တဲ့အချိန်မှာဒီပရီးစိတ်နေစိတ်ပြီးတော့အခက်ခဲတဲ့နေပြေလည်အောင်လွတ်မြောက်အောင်ကြိုးစားခဲ့ရတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့မှာဇဗူဒီပါလက်ရတောင်ကျွန်းဩဘာနမိတ်ထွန်းလို့ရှေ့ဆရာကြီးရဲ့စကားရှိတယ်။ရှေ့ဆရာစကားရှိတယ်။ဘယ်လိုလဲဆိုဇဗူဒီပါလက်ရတောင်ကျွန်းဩဘာနမိတ်ထွန်းတဲ့လူရလက်ရတောင်ကျွန်းဩဘာနမိတ်ထွန်းဒီဇဗူဒီပါလက်ရတောင်ကျွန်းကျွန်တော်တို့အနေနဲ့တောင်ကျွန်းဟာအတိတ်နမိတ်တစ်ပေါင်းအရင်ထွန်းလာတယ်ကောင်းတဲ့ဒိဋ္ဌိရောမကောင်းတဲ့ဒိဋ္ဌိရောနမိတ်တွေရောအများကြီးပေါ့နော်အဲ့လိုထဲမှာမှအောင်တပြေဆိုတဲ့အပင်အညွန့်ဟာဂမ်ဘီယာသဘောအရအောင်ဓာတ်ဆင်တာတဲ့ပြည်နေသွားစီတဲ့အောင်တပြေပြည်နေသွားစီတဲ့ဓာတ်ပါတဲ့အစီရင်ပဲအဲ့တော့မှတောင်ကျွန်းရံမှာပေါက်တဲ့ဇဘုတပြေပင်ဆိုတာရှိတယ်။ဇဘုတပြေပင်ဆိုတာတပြေသီးပုံစံကွာတယ်။တပြေသီးတွေတပြေသီးညူညူကြီးရည်သီးတယ်။ဒီတယ်။အာသူကပ
ပြုတ်ရေထဲကိုပြုတ်ကြလိုက်မယ်ဆိုရင်အလေးချိန်ပါတာပြုတ်တော့ပလုံးဆိုပြီးပါတယ်ပေါ့နော်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့စပုတ်တပြေပင်တပြေပင်ကနေပြီးအသားဟာတောင်ဘက်ကိုကိုင်းနေအသားနော်တောင်ဘက်ကိုထိုးနေတဲ့အသားအောင်တတ်အထူးရှိရဲ့တောင်ဘက်ကိုထိုးနေတဲ့အကိုင်းအောင်တတ်အထူးရှိအဲ့တော့ကျွန်တော်ကစပုတ်တပြေပင်ရှားတယ်။နံပါတ်1တောင်ဘက်ကိုထိုးနေတဲ့အကိုင်းလုံးကြီးကြီးကိုရှားတယ်။အဲ့လိုရှားလို့အဲ့လိုစပုတ်တပြေသားတွေရပြီဆိုရင်မြန်မာနိုင်ငံမှာပြည်မျိုးအရေးဟာဝိဇ္ဇာတိုင်းပြည်အဖြစ်ကျမ်းစုစုမှာဆိုထားတယ်။ဒါကြောင့်ပြည်မျိုးမှာလည်းပြည်တော်ဝင်မင်္ဂလာဆိုပြီးဝိဇ္ဇာရဲ့တိုင်းပြည်ကိုပြန်ဝင်လာပြည်ကိုစောင့်ဝင်နေပေါ့နော်။ပြည်ကိုစောင့်ဝင်နေပေါ့နော်။ပြည်ကိုစောင့်ဝင်နေ။အဲ့တော့ပြည်တော်ဝင်နေရာပြည်တော်ဝင်မင်္ဂလာမှာကျွန်တော်တို့ကအဲ့ဒီခုနကတော့ကျွန်တော်တို့ခုတ်ထားတဲ့ဇဘုတပြေသားတောင်ဘက်ကိုထိုးတဲ့အသားကိုတောင်ဘက်ကိုထိုးတဲ့အသားကိုတကယ်ထူပါနေတဲ့ equilibrium เนาะတောင်ဘက်ထိုးတဲ့တာနဲ့ပြီးမှာလက်ရည်ရဲ့ဖျားဆူဆူမှာလိုင်းပြီးပူဇော်ရဖျားမှာပူဇော်ရပဲเนาะပြီးကိုလဲပလိုက်တာပေါ့ပြီးလဲထားတဲ့အသားပြောင်းလို့ပါเนาะသူအဲ့အရာတွေတခုပဲအလုပ်ချုပ်တယ်ဇဘုတပြေပင်ရှားမယ်တောင်ဘက်ကိုကိုင်းတဲ့အကိုင်းကိုခိုးရမယ်ခိုးတာနဲ့ grow way by ပြီးရေကောင်းရင်မြတ်ဒီပိုင်းရှားပြီးခိုးရအဲ့လိုခိုးပြီးသွားတဲ့ခါမှာအဲ့ဒီဇဘုတပြေသားကိုပြီးမျိုးရက်မှရှိရဲ့ရွှေကိုရွှေဖျားကိုစုပတ်ပြီးတော့အသိတည်နေပေါ့ဖျားဖူရတယ်ပေါ့နော်ပြည်ကိုတပြည်သားတွေကနေလဲထားတာဖြစ်တယ်ပြည်လဲထားတဲ့အသားဖြစ်တယ်ပြည်လဲထားတာပေါ့နော်အရင်တော့ဆိုရင်ကျွန်တော်မိတ်ဆွေတော်များဆိုရန်ကွာနေပြီမပြေမလည်ဖြစ်နေပြည်သွားလည်လိုက်တယ်မပြေမလည်ဖြစ်နေပြည်သွားလည်လိုက်တယ်ပြည်လဲသွားတယ်ပေါ့အခက်ခဲရှိရင်ပြည်သွားလည်လိုက်တယ်ပြည်လဲသွားတယ်ပေါ့နော်ပြည်ကိုဖျားဖူးသွားကြတယ်ပြည်လဲဖို့အတွက်သွားကြတယ်ပေါ့ပြည်လဲသွားတယ်ကိစ္စတစ်ခုခက်ခဲဖြစ်နေတယ်ပြည်ကိုသွားနေပြည်လဲသွားတယ်အဲ့ဒါကလေးကအခုဒီရွှေပြည်လဲပရိမာဒါလေးပါတယ်ပေါ့နော်အဲ့တော့အဲ့ဒီပြည်လဲသွားတဲ့ပြည်ထဲမှာရွှေကိုရွှေဖျားတွေကိုလည်းဖျားဖွင့်တဲ့ပြည်သားတွေတဲပြီးတော့ဘုရားမှာတိတိတင်းရွတ်အဲ့ဒီအချိန်မှာတရဏကိုရွတ်ပါတယ်ဗုဒ္ဓဆန်ကိစ္စမြေဓမ္မဆန်မြေတန်ခါတန်ကိစ္စမြေယရဏမြတ်သုံးပါခရော်တယ်ပေါ့နော်ခရော်တယ်အဲ့တော့အဲ့ဒီလိုမျိုးပြည်မှန်လဲပြီးရတဲ့ပရိသတ်ကိုဓတကိုကျွန်တော်တို့ကပရိယဖြစ်နေထုတယ်ပေါ့နော်ပရိဖြစ်နေထုတယ်အဲ့လိုရတဲ့ပရိဖြစ်နေထုတာတဲ့ပရိကိုတိတ်တိတင်းနေတိတ်တိတင်းပြီးတဲ့အခါမှာကျွန်တော်တို့ကပရိစိတ်မဲ့သူတွေလက်ထဲကိုထည့်ပေးလိုက်တယ်ထို့သူတို့ကလည်းရိုသေစွာပရိကိုစိတ်ကြတယ်ဟာဆင်းရသဘုသဘုတပြီသားရွှေပြည်လေပရိကတိတ်တကိုကြီးတာပဲကျွန်တော်မှအိမ်ပေါင်းထားပြီးတော့ပြန်မရွေးနိုင်မင်းနဲ့ပြဿနာတက်နေတာဒီပရိစိတ်တာတော်တော်ပြည်လဲသွားတယ်ဘလို့ပြည်လဲသွားတယ်အာဒီလိုကုညီမဲ့လူပေါ်ဒီလိုနဲ့အဆင်ပြေသွားတယ်ပေါ့ပြည်လဲသွားတယ်အာတချို့ကလည်းလုံးဝဘဝမှာအိမ်တော်ကြီးကြွဲကြမလို့ပြန်ကြမလို့ဒုက္ခဒုက္ခတွေရောက်နေတယ်ဒါပေမဲ့အဲ့တပြည်သားပရိလေးနဲ့ပရိစိတ်တာပြည်လဲသွားတယ်တပြည်သားဆိုတာပြည်ပြီးပြည်လဲပြီးဆိုတဲ့ဓာတ်ကိုပါပြီးသားဖြစ်တယ်နောက်တစ်ခုကတော့ပြည်မှလဲထားတဲ့အသားဓာတ်သားနဲ့လှုပ်ထားတယ်ဆိုတော့ပြောပွေအောင်မရှိဘူးအဲ့လိုမျိုးတကိုးကြီးမာတဲ့အစွမ်းထက်တဲ့သိတိရှိရဲ့ဇဘုတပြေသားနဲ့ပြည်လဲတဲ့ပရိလေးတွေပရိစိတ်ကြတဲ့သူတွေဟာထူးခြားတဲ့အကြောင်းကြံသိရတဲ့အခါမှာကြံသိသေးတဲ့ဇဘုတပြေသားလေးတွေနဲ့ပရိဂုံးလေးစီရင်တယ်ပရိဂုံးလေးစီရင်ပါနော်ဒီဇဘုတပြေသားနဲ့ပရိယရှာရှာပါပါအစီရင်တာပေါ့ရှာရှာပါပါစီရင်တာပေါ့နော်ရှာပါစီရင်တယ်အဲ့ဒီပရိဂုံးလေးအဲ့ဒီပရိဂုံးလေးအနှင်းငယ်ရှိရကျွန်တော်စီမှာမြန်မြန်ဆဆတော့ရနိုင်မှာမဟုတ်ဘူးเนาะအနှင်းငယ်ရှိရအဲ့ပရိဂုံးလေးအနှင်းငယ်ကိုဒီပြည့်တက်တဲ့မှာအလိုရှိရသူတွေကိုကျွန်တော်အဲပရိဥမှာယူဖို့လို့အတွက်ဆိုဒီနေ့ကနေကြီးညာမယ်အဲလိုချင်တဲ့သူရှိရဆိုရင်ဒီပရိဂုံးတော့လိုချင်တဲ့သူရှိရဆိုရင်ဖုန်းနံပါတ် 399-893-135 တယ်လီဖုန်းနံပါတ်ကိုဆက်သွယ်ပါဆက်သွယ်ပြီးတော့ရှိပြီလဲသဘုတပြေတတပတိလိုချင်ပါတယ်အဘေဘေဥပ္ပိပါဘလူပေါ့နော်ဆိုပြီးတော့မှားယူနိုင်တယ်အဲ့တော့ပရိတံဘိုးအနေနဲ့ဒီပရိတံဘိုးပေါ့နော်ပရိတံဘိုးအနေနဲ့ကတော့တဘုံကို3000ကျပ်ကြပါတယ်3000ကျပ်ကြတယ်အဲ့တော့ဟိုဒီပရိနဲ့ရိုးရိုးသားသားပြောဆံပြောပြမယ်ဆိုရင်တော့ကိုယ့်ဘာကိုပရိလှုပ်စေချင်ပါတယ်ကိုယ့်ဘာကိုအသားရှာကိုယ့်ဘာကိုပရိလုံးပရိလောကောပရိစိတ်အဲ့လိုမျိုးစိတ်စိတ်ကျင်တယ်။ဘာကြောင့်လဲဆိုတော့ဒီပရိနေလောက်ပြီးတော့ခန့်ကြော်စွာဟာအာဖို့သူတော်ကြီးဝင်ပြီးတော့ပရိကြောင်းစားရဲဆိုတဲ့အချက်ကိုမပါခြင်း။အ
အဲ့လိုစီစဉ်မျိုးလည်းမရှိဘူးပရိယောင်းစားခြင်းလည်းဆိုရင်ပရိဇံဖွင့်စားမှာပေါ့ဒါပေမဲ့ကိုမိတ်ဆွေတွေကိုဒီပရိစိတ်တွေကိုပြောပြခြင်းလားဒီပရိလေးအကြောင်းကိုပြောပြခြင်းလားပြီးတော့ဒီပရိနဲ့စိတ်စီခြင်းလားအဲ့တော့သဘုတပြေပင်ရှာတောင်ဘက်ကိုကိုင်းတဲ့အကန်းကိုခုတ်ပြီးရင်ပြင်းမြို့မှာလည်းပြီးသွားရင်အဲ့ဒီသားကိုပရိလုပ်ပြီးရင်ဆင့်ရမယ့်ခါတာကတော့အုံအရဟံသိတိဒနံနမောဗုဒ္ဓောအဲ့ဒီခါတာကိုနဲ့တနေ့ကိုတပတ်စိတ်မှာတနေ့ကိုတပတ်စိတ်မှာသူကမွေးနေရနေစဆစ်ပြီးတော့တဲ့ကိုယ့်ရဲ့မြောက်အတွင်းထဲမှာကိုယ့်တို့ပြင်းလဲရပြင်းလဲကြောင်းအခြေအနေတစ်ခုကြုံတယ်နောက်တခါဆက်ရှိရမြောက်နေကြရင်ပြင်းလဲရပြင်းလဲကြောင်းအခြေအနေတစ်ခုကြုံတယ်ပေါ့နော်ကိုယ့်ဘဝအတွက်လုပ်ငန်းဆောင်တာတွေဈေးရောင်းကောင်းဖို့အဆက်အသွယ်ကောင်းနေရဖို့နိုင်ငံခြားသွားဖို့အခက်အခဲတွေမဖြစ်တာတွေဆိုရင်ဗုဒ္ဓသန္တန်ကိစ္စမိဓမ္မသန္တန်ကိစ္စမိသံဃာသန္တန်ကိစ္စမိပရိဒေလုံးချပေါ့နော်အဲ့လိုနဲ့သွားမယ်အဲ့တော့တာမန်ပရိရတော့ဒီသားနေတဲ့ပရိရတော့အလွယ်တကူဝယ်လို့ရတာပေါ့ဒါတွေကတော့ဇဗုတ္တပြည်သားကျန်တာတွေရယ်ပရိနေလို့ဖြစ်တာရယ်ဒီဘက်ရဲ့ပိုင်းထဲမှာ8930135ပါလို့ကေဇင်8930135နော်8930ရှိကောင135ပါเนาะအဲ့တော့အဲ့လိုမျိုးအခြေအနေလေးတွေကိုမပြင်လဲဖို့လို့အကြောင်းအရာမျိုးစူးစမ်းနေတယ်ဆိုရင်ဒီပရိကုန်းလေးမှာကြပြီးတော့ပရိစိတ်ကြည့်ပါเนาะအဲ့တော့ပရိစီရင်ထားတဲ့စီရင်နည်းပရိအကြောင်းပရိစိတ်နည်းအ39689300135ပါလို့เนาะတို့ညာကို8930135လေနော်အဲ့ဒီဖုန်းနံပါတ်ကိုမနဲ့ကြရင်10နှစ်ရက်နေ4နှစ်အတွင်းဆက်နာမည်ပြောပို့ရမယ့်လိပ်စာပြောအပြီးတော့သူတို့ပို့ပေးလိမ့်မယ်ပို့ပေးလိမ့်မယ်နော်ဆေးရမယ့်ခါရာလေးပါထည့်ပေးလိုက်ပါမယ်လို့နော်ဆေးရမယ့်ခါရာလေးပါထည့်ပေးလိုက်ပါဆေးရမယ့်ခါရာလေးပါထည့်ပေးလိုက်မယ်ထည့်ပေးလိုက်မယ်ပရိစိတ်ဖို့လို့ကတော့ကိုတောင်ဝင်ပရိလေးတွေအသားမှန်အောင်ပဲသိတိတင်ပေးဖို့ရတော့ကျွန်တော်တို့တောင်ဝင်ဖြစ်တယ်လို့နော်ကျွန်တော်တောင်ဖြစ်တယ်အဲကြောင့်မလို့ပတိစိတ်ချင်တဲ့သူတွေအတွက်ပတိအစဉ်ပြေအောင်စီရင်ပေးတာဖြစ်တယ်เนาะအဲ့တော့လွယ်တာကတော့ဗျာတပြည်သားနဲ့လုပ်တယ်သဘုတပြည်သားဘယ်ဘက်တောင်ဘက်ကိုထိုးတဲ့အကိုင်းနဲ့လုပ်တယ်တောင်ဘက်ထိုးတဲ့အကိုင်းရှာလို့အဲနောက်တစ်ခုကထိုးကန်ရှာလို့ပြီးရင်အဲ့ပတိကိုပတိလုံးမှန်သားကိုပြင်မြို့မှာရွှေခိုးရွှေပြားမှာလဲပြီးတော့သိသိတင်အဲအဲ့ဒါပြီးရင်အဲ့ပတိကိုထိုးပြီးရင်ပတိစိတ်လို့ရတယ်အဲ့အစီအစဉ်ပဲเนาะလွယ်အောင်ဘာလို့ဒီကြောင့်ရပြောပြလဲဆိုတော့ဒီကိစ္စတွေဟာကျွန်တော်တို့ကျွန်တော်တို့အတွက်နောင်လာနောက်သားတွေအတွက်အကျိုးရှိမယ်အစီရင်เนาะအကျိုးရှိမယ်ရှင်ပါတယ်ပရိဒဂုံးတော့3000ကျပ်ကျတင်มาဖြစ်ပါတယ်เนาะဘာကြောင့်လဲဆိုတော့ဒီပရိအစီအစဉ်အတွက်ကကျွန်တော်တို့မှာဟိုအချိန်နေပြရတာသွားရတာဒါမျိုးရှိအောင်เนาะဒါတော့အောင်းတပြည့်ဒါကမိယဒပရီဇဝတိဝလက်ရတောင်ကျွန်းဩဘာနမိထွန်းဆိုသည့်အတိုင်းကျွန်ုပ်တို့၏တောင်ကျွန်းအရတွင်ပေါက်သောဇဗုတပြေပင်သည်အောင်ဒတ်နမိအထူးရှိသည်ဟုရှေ့ဆရာသူမြတ်တို့ဆိုကြလေကုန်၏ထို့ပြင်တောင်ဘက်အရသို့ထိုးထွက်နေသောတပြေကိုင်းသည်အောင်ဒတ်အထူးရှိ၏ရှိဆိုပြန်ထို့ပြင်ပြည်မျိုးအရကိုလည်းဝိဇ္ဇာတိုင်းပြည်အဖြစ်ပြည်တော်ဝင်မင်္ဂလာဟုကြမ်းဆူဆူ၌ဆိုပြန်၏ထို့ကြောင့်ကျွန်ုပ်တို့ဂမ္မီယသိတိပရိလုံငန်းသည်ဆရာခန့်ကျော်စွာဥဆောင်၍ပြည်မျိုးအရတွင်အဋ္ဌိဌံကြိုးစားအထုတ်ရင်းဇဗုတပြေသားကိုဆောင်ယူပြီးအဋ္ဌိဌံပြု၍ထိုတပြေသားတို့ကိုအများခုနှစ်သားသမီးအပေါင်းတို့အတွက်ပြည်လဲစေရန်အဋ္ဌိဌံပြုပြီးပရိသီကုန်း၍ဒိဋ္ဌံပြုစီရင်ကရွှေပြည်လေပရိအဖြစ်မိတ်ဆွေတို့ထံသို့ပေးပို့လိုက်သည်ဤသို့အတိတ်ထုနမိတ်ထုအတိတ်ကောင်းနမိတ်ကောင်းတို့နှင့်ပြည့်စုံသောဒီအောင်းတပြေသာဂမ္မီယဓပတိကိုကောင်းစွာစီရင်ပြီးတော့ပြည့်သက်စီကိုပို့လိုက်တာဖြစ်တယ်အဲ့တော့ကိုယ့်အကူစီရင်မယ်ဆိုရင်လည်းတပြေသာသဘုတပြေသာရှာရှေ့မှာပြောသလိုစီရင်အကယ်၍ကိုယ်ပါကိုစီရင်ဖို့လို့ခက်ခဲလို့အာဒီရစီရင်တာအတွက်ဆိုရင်လည်းပဲကျွန်တော်တို့မနက်7:00နာရီနဲ့ညနေ4:00နာရီအတွင်း9595
အညာကို693335ကိုဆက်သွယ်ပြီးတော့အဲဆက်သွယ်ပြီးတော့ပရိမှန်ကြနိုင်ပါလေနော်ဟမ်အဲ့တော့ကျွန်တော်ဘီလင်ငန်းကိုတော့မာဝူဇီယာဖျားပြဝန်တွင်းထဲမှာတောက်ကြနေ့စနေနေ့တနင်္ဂနွေနေ့တနင်္လာနေ့၄ရက်ကိုအပတ်စဉ်မနေ့ဆယ်နေ့ရက်နေ့ညနေ၄နာရီအထိကျွန်တော်ဖွင့်နေထားပါတယ်ဘီလင်မေးဖို့အတွက်ကျွန်တော်ကိုစနစ်တကျဖြစ်ဖို့လို့အတွက်ကျွန်တော်စီကိုတရက်ကြိုပြီးတယ်လီဖုန်းဆက်သွယ်စည်ရင်ပေးသွင်းပြီးတော့ကျွန်တော်စီမှာဘီလင်မေးမြန်းဖို့အတွက်ဒီနေ့ကနေပြီးတော့ပန်ကြားလို့ပါတယ်အဲဒါကြောင့်ဘီလင်မေးမြန်းမဲ့သူတွေအနေနဲ့ကျွန်တော်စီကိုတရက်ကြိုတင်ပြီးတော့39963135တယ်လီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့တရက်ကြိုတင်စည်ရင်ပေးသွင်းပါအဲတရက်ကြိုတင်စည်ရင်ပေးသွင်းပြီးရင်ကျွန်တော်ချင်းဆိုထားတဲ့ချင်းဒီမှာလာရောက်ပြီးနေမြင်နိုင်ပါတယ်တရားကိုညံမှုစော်က1000ကျပ်သတ်မှတ်ပါတယ်နေဝင်းကနေပြီးတော့ဖြစ်နေတဲ့ဧည့်သည်တွေအတွက်ဆိုရင်တော့မနက်9နာရီနေပြီးတော့မနက်10နာရီအတွင်း39963663144တယ်လီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့မှာယူနိုင်ပါတယ်ဆက်သွယ်ပြီးတော့အဲဟောစတန်းမှာကြားနိုင်တယ်ထို့တူဖုန်းနဲ့ပြီးနေမြင်နိုင်ပါတယ်နော်ကဲအားလုံးပဲကိုစိတ်နှပြကျမ်းမှာချမ်းသာကြပါစေ